တယ်လူကျန်လို့ခေါ်ရင်မေတ္တာတတ်တာတွေကခွာရင်ပြန်ပြန်ဖြစ်တယ်ပြီးတော့ခွာလို့ကိုမစုံနိုင်တော့ဘူးเนาะလူနာမှာလည်းစိတ်တော့ကရောမြက်ကွင်းညိုရဲ့ပြဿနာလေးတွေကကျွန်တော်စီကင်းမှာလည်းမကြခဏကြုံရပါအထူးသဖြင့်မိန်းကလေးတွေပေါ့နော်မြက်ကွင်းညိုတာတော့ဘယ်သူမှမကြိုက်ကြဘူးပေါ့နော်ဆိုတော့ကျွန်တော်ဒီနားတစ်ခွိုက်မှာညိုလာဒါကတော့တကယ်တမ်းပြောလိုက်ရင်အန်ဒီရဲ့လုံးဝမရှိဘူးဘာကြောင့်လဲဆိုတော့မျက်စိစီအမြင်နော်မျက်စိရဲ့ function ဒီ vision အမြင်ဆိုတဲ့ကြောင့်အမြင်ကိုလုံးဝမထိခိုက်တဲ့ကြောင့်မို့လို့စိုးရင်စရာမရှိပါဘူးအဲသူကဘာပြောလဲရုပ်ရည်တင်းတယ်မှုအရာတော်လည်းကောင်းနော်စိုးရိမ်မှုရောက်လည်းကောင်းမင်းမြန်ဖြစ်တဲ့အကြောင်းဖြေရမယ်ဆိုရင်စိုးရင်းစရာလုံးဝမရှိဘူးအဲနောက်ပြဿနာကတော့ဗာစေးလင်းရမယ်ဗာစေးတောက်မယ်ဒီတော့ non specific ဖြစ်ပါတယ်ဗာစေးမတောက်ဖို့လည်းမလိုဘူးဗာစေးမထဲဖို့မလိုဘူးပြီးတော့တောက်တူအလိုလိုပြောက်သွားမလားတောက်တူလည်းအလိုလိုမပြောက်ဘူးမြကွင်းညုံရဲ့သူကမြကွင်းကညုံရဲ့အတိုင်းညုံသွားပါပဲနော်အဲတောက်စေချင်တော့ကျွန်တော်အဲဗီတာမင် E 400 IU ကိုနော်400 international unit ကိုတနေ့တစ်လုံးတောက်အောင်တော့တချို့လူနာတွေမှာ3လလောက်တောက်ပြီးမြက်ကွင်းညိုတာပျောက်သွားတာရှိပါတယ်เนาะဒါလူတိုင်းတော့မဟုတ်ဘူးပေါ့เนาะဒါမြက်ကွင်းညိုတိုင်းပတ်သက်ပြီးဖြေကြတာဖြစ်ပါတယ်နောက်တစ်ခုကမြက်တက်တက်တာเนาะခုနကြောင်ပြောနေအောင်ခြေရောက်တယ်ရီဂျီယန်ဆိုတာဖြစ်လာတယ်အဲမြက်တက်တက်ရင်ဘာစေးသုံးမလဲဘာစေးမှပေးလို့မရပါဘူးမြက်တက်တက်တာကနေအောင်ခြေရောက်ကွန်ဂျန်တိုင်ပါလို့ခေါ်မျက်လုံးဖုံးထားတဲ့အမေပါလေးဟာဆက်ပြီးတည်တဲ့ degeneration လို့ခေါ် degeneration ဖြစ်ပြီးသူကမျက်တိလွှာနားမှာ limbus ဆိုတဲ့ဆရာချာတခုရှိတယ်ဝိုင်းရံထားအဲ့ limbus တွေကိုကြော်လွန်လို့မရအောင်သူကကြော်သွားတယ်ကြော်သွားတော့သူကခုနပြောလို့မျက်နှာစံတဲ့ကိုကူးလာတယ်အဲ့ဒါဆိုရင်တော့သူ့အကြံပြုလို့တာကခင်မင်တဲ့ဒါမှမဟုတ်နီးစပ်ဆုံးမျက်စိဆီအောင်ကြောက်စီသွားပြီးတော့ဒီမျက်တာတက်တာကိုခွာထုတ်ရပါမယ်ဖြစ်ပါတယ်နော်ဒါပေမဲ့ပြဿနာကဒီတယ်ရီဂျန်လို့ခေါ်ရင်မျက်တာတက်တာတွေကခွာရင်ပြန်ပြန်ဖြစ်တယ်ပြီးတော့ခွာလို့ဝမစုံနိုင်တော့ဘူးเนาะလူနာမှာလည်းစိတ်တော့ကရရပါလေပြီးတော့ခွာယုံခွာယုံเนี่ยမပြီးဘူးဆိုတော့ excision လုပ်ယုံတစ်ခုထဲနဲ့မပြီးဘူးအဲ excision လုပ်ပြီးတော့အဲ့ဒီနေရာမှာအပေါ်မှာရှိတဲ့ congenital အစလေးတစ်ခုကိုယူပြီးတော့ပြန်ပြီးတော့ချုပ်ရတယ်ကျွန်တော်တို့ခေါ်တော့ congenital graft ပေါ့เนาะပြည့်စုံပြောရရင် excision of pterygium plus congenital graft လုပ်ရပါတယ်အဲ့လိုလုပ်မယ်ဆိုရင်တော့မေတ္တာတက်တာပြောက်ကင်းသွားမှာဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီမျိုးလုံရင်တောင်မှလူတရားမှာနှစ်ယောက်လောက်တော့ပြန်ဖြစ်တတ်ကြပါတယ်။ဘာကြောင့်လဲဆိုတော့တကွာလုံးမှာ even အမေရိကနိုင်ငံလိုနေရာမျိုးအမေရိကခင်မိပါခြင်းညမျိုးမှာတောင်မှမျက်တက်တက်တာကို standard အနေနဲ့ဟလာ excise လုပ်လိုက်တယ်ချစ်ထုတ်လိုက်တယ်ပြီးရင် congenital graft လုပ်တယ်လုံရင်တောင်မှပြန်ဖြစ်တဲ့ပြန်ဖြစ်ကြပါတယ်။တရားမှာတရားပြောက်တယ်လို့အာမခံချက်မရှိတော့မရှိတယ်မျက်တက်တက်တာကသူကအနက်ဆံကူးလာပြီဆိုတော့မလုတ်ပဲထားလို့လည်းမရဘူး။ဘာကြောင့်လဲဆိုတော့အနက်ဆံကိုတစ်ဖြည်းအလေကောင်ရောက်သွားရင်သူကခွာလိုက်တဲ့ချိန်မှာစကားလေးကြံရိုက်ခဲ့ပြီးမျက်လုံးကဝါတာတာနဲ့ vision ကိုထိခိုက်မှာဆိုတော့မျက်သက်သက်လာတာကမျက်နဲ့ဝန်းမျက်ကြည့်လျှောက်ကူးလာပြီဆိုရင်တော့သူကအနည်းဆက်ဆုံးမျက်စိဆီယံကိုတယောက်စီသွားပြီး excision plus congenital graft ကိုလောက်ရမှာဖြစ်ပါတယ်။ Cfirm Caring for Wellbeing